စစ်ကောင်စီနဲ့ဆက်နွယ်မှုမရှိတာကိုပြသဖို့စစ်တပ်လက်အောက်ခံနေကြဆောင်တပ် BGF ကနေကရင်အမျိုးသားတပ် KNA လို2024မတ်လမှာနာမည်ပြောင်းထားတဲ့ကရင်နေကြဆောင်တပ်ခေါင်းဆောင်ပုံမူကြီးစောချစ်သူဟာရောင်းကစားနဲ့ငွေလေလုပ်ငန်းတွေကြောင့်နာမည်ပြက်နေတဲ့တရုတ်လူမျိုးလုပ်ငန်းရှင်ရှီကျင်ချန်ဘေးကင်းချမ်းမှာဖို့သူ့ရဲ့ထိန်းချုပ်နေမည်ဖြစ်တဲ့ရွှေကုတ်ကိုမှလူရနဲ့ချီပါဝင်တဲ့အခမ်းအနားလုပ်ပြီးဆူတောင်းပေးခဲ့ပါတယ်ရှီကျင်ချန်ဟာရွှေကုတ်ကိုမြို့သစ်စီမံကိန်းကိုရင်းနှီးမြှုပ်နှံလုပ်ကင်သူဖြစ်ပြီးလူကုန်ကူးမှုတွေကြားဖြန့်လို့ခေါ်တဲ့အွန်လိုင်းငွေလေလုပ်ငန်းတွေအပါအဝင်တရားမဝင်လုပ်ငန်းတွေကြောင့်ထိုင်းအနာဘိုင်းနီရဲ့ဖမ်းဆီးတာကိုခံထားရသူပါရှီကျင်ချန်အတွက်ကရင်နယ်ကြားဆောင်တက် BGF ခေါင်းဆောင်ဆော့ချစ်သူရဲ့ဆူတောင်းပွဲခက်ခဏနာကျင်းပပုံကိုမထူးရလို့အမည်ရတဲ့ Facebook စာမျက်နှာမှာဩဂုတ်လ17ရက်နေ့ကထုတ်လင်းပေါ်ပြခဲ့ပါတယ်ရွှေကုတ်ကိုမြို့ကိုရှီကျင်ချန်အမြန်ပြန်လာဖို့ဘေကင်းမီကျမ်းမာဘူးနဲ့အဆအဆအရာရာအစဉ်ပြေဖို့တရုတ်မြန်မာနှစ်ဘာသာနဲ့ရေးထားတဲ့စာတန်းတွေကိုဆူတောင်းပွဲကျင်းပတဲ့ဆင်ပေါ်မှာချိတ်ဆွဲထားကြပြီးကရင်နယ်ကြားဆောင်တက် BGF ခေါင်းဆောင်ဆော့ချစ်သူကအခုလိုမိန့်ခွန်းပြောခဲ့ပါတယ်ဆူတောင်းမွတ်တက်ရောက်လာသူတွေဟာမစ္စတာရှီကျင်ကျန်းအတွက်ဆူတောင်းမြေတာပို့တာပွဲလို့တရုတ်မြန်မာနှစ်ဘာသာနဲ့ရေးသားထားတဲ့တူညီဝတ်စုံတွေကိုဝတ်ဆင်ထားကြပြီးဆူတောင်းမြေတာပို့တာခိုးပြူတွေလွတ်တာတန်ခါတချို့ကိုအလူငွေတွေလှူဒန်းတာတွေကိုလုပ်ခဲ့ကြပါတယ်။ရှီကျင်ကျန်းဟာစစ်တပ်လက်အောက်ခံ BGF ခေါင်းဆောင်တွေနဲ့ပူးပေါင်းပြီးရွှေကုတ်ကိုဒေသမှာမြို့သစ်စီမံကိန်းတည်ဆောက်ခဲ့သူဖြစ်ကလူကုန်ကူးမှုအများအပြားကိုကျူးလွန်သူအွန်လိုင်းလောင်းကစားနဲ့ငွေလေလုပ်ငန်းတွေလုပ်ကင်သူလို့ယုံကြည်ရပါတယ်။သူရဲ့အွန်လိုင်းငွေလေလုပ်ငန်းတွေကြောင့်တရုတ်ဆိုးရွားကလည်းလိုရှိနေသူတူဦးဖြစ်ပြီးရာဆွေးကိုင်းနေနဲ့လည်းပတ်သက်မှုရှိနေတာကြောင့်နိုင်ငံတကာရဲတပ်ဖွဲ့ကနေအနီးရောင်အနေရရှိသူအဆင့်သတ်မှတ်ခံထားသူဖြစ်ကပြီးခဲ့တဲ့2022ခုနှစ်ဩဂုတ်လ10ရက်နေ့မှာထိုင်းရဲတပ်ဖွဲ့ကသူ့ကိုအွန်လိုင်းငွေလေလုပ်ငန်းတွေမှာပါဝင်မှုနဲ့ဖမ်းဆီးခဲ့ပါတယ်။ကင်းပြည်နယ်မြဝတီမြို့ရှုကုတ်ကူမြို့တစ်တဝိုက်ကအွန်လိုင်းငွေလေလုပ်ငန်းတွေဟာကြီးထွားနေကြပြီးအဲ့ဒီနေရာတွေဟာစစ်တပ်ကြောထောက်နောက်ခံပေးထားတဲ့ BGF ထိန်းချုပ်နယ်မြေလည်းဖြစ်ပါတယ်။BGF ထိန်းချုပ်နယ်မြေထဲမှာငွေလေလုပ်ငန်းတွေလုပ်ကင်နေတဲ့အခြေအနေကိုဘုံမူကြီးဆော့ချစ်သူကပြီးခဲ့တဲ့မေလကမြန်မာနောင်းနဲ့အင်တာဗျူးမှာဝန်ခံခဲ့ပါတယ်။ဒီသူတို့လည်းလာရရင်နင်းနံလာတဲ့တချို့တော့ငွေပမာဏပုံကျွန်တော်အချိန်လေးတခုတော့တာသူတို့ကပေါ့နော်။အဲ့ဒီဟိုရင်းနံတော့မဟုတ်ပြန်ဆိုင်သွားလို့ရအောင်တာမမွေးဆက်ဆက်ပြီးတော့သူတို့ပါလို့ပေါင်းလဲအချိန်လေးတခုကိုပေးတဲ့သဘောမျိုးချိန်ချလာကျွန်တော်ပေးတာပြီးတော့အခုနှစ်တိုင်းလို့လို့ကျွန်တော်တို့ချက်ကုတ်ကောင်နဲ့တည်းအနည်းဆုံးမရပုံမှန်မရဟာအနည်းဆုံးပဲပြန်ခွက်တာအဝင်ရတော့လောကကျွန်တော်တို့ပြမှုဝင်ဘူးချက်ကုတ်ကောင်မဟုတ်ညဝတီရောကျွန်တော်နေရောဘုံမူကြီးစောချစ်သူဦးဆောင်တဲ့လက်နက်ကိုင်တက်ကစစ်ကောင်စီနဲ့ဆက်နွယ်မှုမရှိတာကိုပြသဖို့ကရင်အမျိုးသားတပ် KNA အဖြစ်နာမည်ပြောင်းထားခဲ့ပေမဲ့နေရာဆောင်တဲ့ BGF အဆောင်ရောင်တွေကိုဆက်လက်သုံးစွဲနေတာကိုလည်းတွေ့ရပါတယ်တိုင်းနေဆက်မြို့မြောက်ရီနီကာစစ်ကောင်စီတပ်အမှတ်195ချေလင်းတရင်ဌာနချုပ်ကိုတော်လိုင်းအင်အားစုတွေကပြီးခဲ့တဲ့ဧပြီလကထိန်းချုပ်ခဲ့ရမှာကရင်အမျိုးသားတပ် KNA ဟာအဲ့ဒီဌာနချုပ်ကိုပြန်လည်သိမ်းပိုက်ခဲ့တဲ့တံပြန်ထိုးစစ်မှာအဓိကအခန်းကဏ္ဍကနေပါဝင်ခဲ့ပြီးလက်ရှိမှာလည်း BGF KNA တပ်ဟာမြောက်ရီမြို့ကိုလုံခြုံရေးယူထားပါတယ်ခင်ဗျာ။